ဘူးမလျှော်မိုးရွာမလျှော်မိမိနဲ့တကွာမိမိမိသားစုရဲ့လူမျိုးရဲ့ကိစ္စရကိုဖြစ်ရှင်းပြရတဲ့နေသမားပြမကြည့်တော့ဖြစ်ရှင်းကြရတာကျွန်တော်သိပါတယ်အဲ့လိုရိုးရိုးရှားပွဲတဲ့ပုံပုံတွေရတော့ဝင်းဝဲအားခုနကကျွန်တော်ဆိုခဲ့တဲ့တိုင်းပြည်ရဲ့နိုင်ငံတော်ကိုပြည်သူပြည်သားတွေအတွက်လုပ်ပေးရမယ်အစားကိုဟာကိုရယူပြီးတော့အဲ့ထဲမှာအကုန်ထည့်ပြီးတကယ်ကိုကြည်ကြည်နဲ့ချမ်းသာအောင်လုပ်ရတဲ့သူတွေနဲ့ဆိုင်ရဲ့တကယ်ကိုကံရှိတဲ့စေရနာတရားဟာခင်ဗျားတို့ဟာကြီးမားတယ်လို့ကျွန်တော်ကအဲ့လိုပဲဒီကိုပြေကြပါရဲ့အနည်းလုံသားစိုက်ကားဆရာကြီးပါတဲ့ဝိဆက်ပေးကြပါတယ်ပတိန်ညွန့်နယ်မှာအနည်းလုံသားစိုက်ကားဆရာကြီးပါတယ်三江有接受进来就不要来看嘛现在没有大地方的事或者越高贵嘛没那么多对都别拿的接受进来的你后面人家来吧所以给来对骗那些人所以不要来的对现在我们要接受进来你澳南人这样来吧，你不得了。起码看看啦，起码瑞会问你，表话吧。比如路途来的给啥的，起码教练看的表话，表话的。澳门人这样来吧，是说三大，我哩要四大这样。哎，你哈来过过，感受一下那些，我们说澳南人是，起码路他这里来表话的。咱们起码瑞在搞些阿咩，他哈的开外偏南的是，不要来着。我偏南的是，啥三大？ရွေးကောက်ပွဲဖြစ်မြောက်ရေးအတွက်ရွေးကောက်ပွဲမှာပြည်သူလူထုရဲ့ရွေးချယ်မှုတွေမှန်မှန်ကန်ကန်ပွင့်ပွင့်လင်းလင်းတတ်တည်ရှိရှိနဲ့ဖြစ်မြောက်ရေးအတွက်လုပ်ပေးခြင်းနဲ့စံတာနဲ့စတာပဲအဲ့တော့ကိုကိုကအားရှိတယ်အားမရှိဘူးအားနေတယ်ဘယ်လောက်ငွေကြီးရဲ့အရာတောင်းတင်တယ်မတောင်းတင်ဘူးရာထူးအာနာအရာဘယ်လောက်တောင်းတင်တယ်မတောင်းတင်ဘူးဆိုတာမစဉ်းစားပဲနဲ့ကိုယ့်ရဲ့စိတ်ဓာတ်နဲ့စတာစံတာနဲ့စတာလုပ်ပေးခြင်းနဲ့စတာလုံးပေးခြင်းနဲ့စန္ဒရှိပြီဆိုလို့ရှိရင်ဆက်ပြီးတော့ဘာလုပ်ရမလဲဆိုတော့စဉ်းစားပြီးတော့လုပ်တာဟာဒါဝိရိယလည်းပါတယ်စိတ်ဓာတ်လည်းပါတယ်ပညာလည်းပါတယ်ဝိရိယဆိုတာတော့ဒါတော့အားစိုက်ထုတ်ခြင်းပေါ့ကျမတို့ရဲ့စက္ကဆရာကြီးများဟာကိုတနေ့လုံးမှာတနေ့စားရတယ်ဒီတနေ့လုံးမှာတနေ့စားရတာဆိုရင်ကိုယ့်ရဲ့နိုင်ငံရဲ့အနာဂတ်အတွက်ကိုယ့်ရဲ့တရက်စားတရက်စားသုံးရက်စားမငဲ့ဘဲနဲ့လုပ်ပေးတယ်ဆိုတော့နိုင်ငံသူနိုင်ငံသားများခေါင်းများရဲ့အခြေခံစိတ်ဓာတ်ဖြစ်တာကိုကျိုးအတွက်မဟုတ်ဘူးနိုင်ငံအကျိုးအတွက်လည်းစဉ်းစားတာကိုကျိုးအတွက်လည်းကိုစဉ်းစားရမှာပေါ့ဒါကသဘောပေါက်ကြပါလေဒါပြင်ပရဟိတအတ္တဟိတအများကျိုးအတွက်လည်းစဉ်းစားရမယ်ကိုကျိုးအတွက်လည်းစဉ်းစားရမယ်ဒီလိုစဉ်းစားပြီးတော့လွတ်ပေးလိုက်တယ်ဒီလိုစဉ်းစားပြီးတော့စိတ်ဓာတ်ကလည်းပါတယ်ဝိရိယလည်းရှိတယ်ဝိရိယဆိုတော့ပင်မခံပြီးတော့လှုပ်တာကျမတို့ဒီလိုလက်လေပြီးတော့စီကြပြီးတော့ပြတယ်ဆိုတော့ဒါဝိရိယစိုက်ထုတ်ရတယ်။နောက်အလံလေးတွေတက်တာဆိုတော့ဒါလည်းတိုက်တာသူမတိဝိရိယစိုက်ထုတ်ရတယ်။နောက်စိတ်ဓာတ်ကလည်းပြေဝါနေ။ဒါတို့တရက်တရက်တပြေမစားလို့ကိစ္စမရှိဘူး။ကိုယ်ဝင်ဝင်ငွေညကျသွားလို့ကိစ္စမရှိဘူး။လုံးတဲ့လုံးထိုက်တာကိုသူလုံးမယ်ဆိုတဲ့စိတ်ဓာတ်ကလည်းအင်တာမအရေးကြီးပါတယ်။နောက်ပြတော့လေဒီမှာအဲ့ဒီစိတ်ဓာတ်ထဲမှာဘောကြဆုံးမှာပါလဲဆိုတော့ငါတို့အတွက်ဘာရှိလဲဆိုတော့ဒါကိုသိစဉ်းစားတာမပေါ့ဒီနိုင်ငံကောင်းလာရင်တော့ငါတို့လည်းကောင်းစားမယ်ပေါ့ဒီလိုတွေးတာတော့မှန်ပါတယ်တနိုင်ငံလုံးနဲ့တူတူကောင်းစားပဲငါတို့အကျိုးအတွက်ဖြစ်နိုင်တယ်ဆိုတာအဲ့ဒါမှလည်းဒါနဲ့ကျမပို့ဝင်လေးပြောမယ်ပေါ့ဒီလိုကျမတို့စိတ်ကားဆရာကြီးရဲ့စိတ်ဓာတ်ကတချို့ကိုယ်စားလှယ်လောင်းနေတဲ့စိတ်ဓာတ်တွေအများကြီးပုံမြင်တယ်တချို့ကိုယ်စားလှယ်လောင်းနေတာငါတို့ဘာနေရာရောက်နေဆိုတော့မှန်ပြတော့ဝင်ကြတာဒါကျမသိတယ်ဒါအမှန်တိုင်းပဲဒါနဲ့ကျမတို့စိတ်ကားဆရာကြီးရဲ့ဒီလိုစိတ်ဓာတ်ပေါ့ငါတို့ဘယ်နေရာရမလဲဆိုစဉ်းစားစရာအကြောင်းလည်းမရှိဘူးမစဉ်းစားဘူးငါတို့နိုင်ငံတိုးတက်ရင်ငါတို့အတွက်လည်းကောင်းမယ်ဆိုရင်မှန်ကန်တဲ့စိတ်ထားနဲ့လုပ်ပါဦးကျမအဲ့ဒီစိတ်ဓာတ်အင်တာမတန်ဖိုးထားတယ်ဒါဟာကျမတို့အားလုံးအတူယူစရာဖြစ်တယ်ဘယ်လိုများလက်တွေ့ကြကြကျမတို့နိုင်ငံပို့ပြီးတော့ကောင်းအောင်လို့ပြောင်းလဲနိုင်မယ်ဆိုတဲ့အကြံကောင်းညာကောင်းတွေများရှိတယ်ဆိုတော့ကျမတို့သိချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုအကြံကောင်းညာကောင်းတွေဆိုတော့ဟာပညာရှင်ကြီးတွေမသိတာမဟုတ်ပါဘူးလက်တွေ့ကြကြဘဝကိုရင်ဆိုင်ပြီးတော့ယုံကံရတဲ့ပုဂ္ဂိုလ်များတည်နေတာရှိပါတယ်။အဲ့ဒီအသည့်ကိုပြန်ကလထိုင်းမှာထိုင်ပြီးတော့စာအုပ်တွေဖတ်နေတဲ့ပညာရှင်ကြီးတွေမရှိနိုင်ပါဘူးဒီလိုအသည့်မျိုး။အဲ့တော့အဲ့ဒါလည်းကျမတို့သိချင်ပါတယ်။နောက်တစ်ခုကတော့ကျမတို့နိုင်ငံအတွက်နိုင်ငံသူနိုင်ငံသားများအားလုံးပါပြီးတော့ဘာလိုက်ပြီးတော့လုပ်ပေးနိုင်တယ်လေဆိုတဲ့အသည့်အမြင်တွေကိုလည်းကျမတို့ပြန်ပွားစေချင်တယ်။
ကိုဘာရမလဲပဲစဉ်းစားနေလို့မရဘူးဒါတော့လူတိုင်းလူတိုင်းကတော့တဘာဝအရတော့ကိုပို့ပြီးတော့ချမ်းသာခြင်းနဲ့ကြမ်းမာခြင်းနဲ့ကိုယ့်ရဲ့အတ္တပို့ပြီးတော့ကောင်းခြင်းနဲ့ဒါမှမှလည်းဒါဘာမှအဖြစ်ကြီးမဟုတ်ပါဘူးဒါပေမဲ့တစ်ချိန်တည်းမှာလေကိုကဘာပြီးနိုင်လဲကိုနေတဲ့အတိုင်းဝိုင်းကိုနေတဲ့လူအတိုင်းဝိုင်းကိုနေတဲ့နိုင်ငံကိုရက်ွက်ဘာပို့ပြီးတော့ကောင်းဖို့အတွက်တို့ဘာလုပ်ပေးနိုင်လဲဆိုတော့စိတ်ထားတွေလည်းထားစေခြင်းကိုရောက်လာတာဟာနင်းစက်ကားဆရာကြီးမှဖြစ်တယ်စက်ကားဆရာကြီးမြရဲ့ဘဝဘယ်လိုပို့ပြီးတော့ကောင်းမွန်လာနိုင်မလဲအဲ့ဒါကိုလည်းစဉ်းစားပြီးတော့ပြောစီခြင်းနဲ့ဒါပြီးတော့ကျမတို့ရန်ကုန်မြို့အခြေအနေအဲ့တော့ဒီမြို့ရဲ့အခြေအနေကိုအတိဆုံးကဒီကျမတို့ရဲ့စက်ကားဆရာကြီးတွေပဲလမ်းတွေကိုတည်တာလည်းမဟုတ်ဘူးလမ်းတွေဘယ်လောက်ကျနေလဲဆိုတာလည်းသိတယ်ဘယ်လောက်စီးမဲ့ကမ်းမဲ့ဖြစ်နေလဲဆိုတာလည်းသိတယ်အဲ့ဒါတွေကိုဘယ်လိုပို့ကျမတို့ဝိုင်းပြီးတော့ပြောပြကြမလဲအဲ့ဒီလိုအကြံဉာဏ်တွေလည်းပေးစေချင်တယ်။အဲ့တော့ကိုယ့်အတွက်တင်မဟုတ်ဘူး။ပတ်ဝန်းကျင်အတွက်တခြားလူတွေအတွက်ကိုယ့်အတွက်အဆင်ပြေဖို့လည်းဖြစ်ရမယ်။တခြားအသွားအလာတွေအတွက်လည်းအဆင်ပြေဖို့ဖြစ်ရမယ်။ဒါပြီးကျမတို့တနိုင်ငံလုံးအတွက်ဒီဟာလေးပဲဖွက်ပြတော့မဟုတ်ဘဲနဲ့တနိုင်ငံလုံးအတွက်ဟိုပို့ပြီးတော့ကျမတို့တွတ်တက်ဖို့အတွက်ပို့ပြီးတော့ကျမတို့နိုင်ငံချမ်းသာဖို့အတွက်ကျမတို့နောင်လာနောက်သားတွေဟာအခုခေတ်တည်းပို့ပြီးတော့ချမ်းသာတဲ့နိုင်ငံမှာနေနိုင်ဖို့အတွက်ဘာတွေလုပ်ပေးရင်ကောင်းမလဲဆိုတာကိုအဲ့လိုအကြံတွေလည်းပြည့်စုံခြင်းတယ်ဒီလိုအကြံမျိုးဆိုတာကကျွန်မစောစောကပြောသလိုပဲဟိုကလထိုင်းနဲ့ပေါ်မှာထိုင်ပြီးတော့စာအုပ်ဖတ်နေတဲ့ပညာရှင်ရေးရှင်ကျွန်မတို့ရနိုင်မှာမဟုတ်ပါဘူးအဲ့တော့ကျွန်မတို့ဒီလိုအကြံဉာဏ်တွေကိုကျွန်မတို့ဖိတ်ခေါ်ပါတယ်ကိုယ်ဝင်နေနေပြောကြပါဒီလိုပြောလို့ပြန်ထားမရှိလို့တချို့ကတော့နည်းနည်းများရှက်ကိုရှက်ကောင်းဖြစ်မလားမသိဘူးအဲ့လိုမဖြစ်ပါနဲ့ကျွန်မတို့တကယ်ပဲစိတ်ဝင်စားတယ်တကယ်ပဲသိချင်ပါတယ်ဒါမျိုးကျွန်မတို့လေးလေးစားစားတံပိုးထားပြီးတော့နားထောင်ပါမယ်တနိုင်မြတ်ကျမတို့အားလုံးဝိုင်းပြီးတော့လုံးမဒီနိုင်ငံဟာအရှိတောင်အာရှမှာတစ်ချိန်တစ်ခါတုန်းကလို့အထွတ်တောက်ဆုံးနိုင်ငံဆိုတဲ့အတိအထားကိုပြန်ရောက်သွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ပရမဟံဆရာပြည့်စုံနေတယ်ကျွန်တော်တို့နေ့ရက်လုံးတာကရင်းဆိုင်နေရတဲ့ထည့်တဲ့လူရှိပါကျွန်တော်တို့ဒီနေ့ကတော့လိုင်းစင်ရှိတဲ့စိုက်ကားကိုပတ်စံဈေးကြီးတို့ဝယ်မင်းနေတယ်အဲ့တော့လိုင်းစင်ရှိတဲ့စိုက်ကားကိုဖားနေမယ်ဆိုတော့လေစိုက်ကားငယ်နဲ့မိညီလူသားတို့ဒီချပြီးတဲ့စိုက်ကားလိုင်းစင်တွေဘယ်လိုမှမနှက်တာပါဘူးအဲ့ဒါကြောင့်ကျွန်တော်တို့ရေဆိုင်နေရတဲ့ဖြစ်ရရလိုင်းစင်မှာပါတဲ့ဝိတောက်ပညာပုံနာစီမှာအားရပြီးတော့မြင်ရအဲကြောင်လိုင်းစင်ချပြီပါလို့အောက်ဆုံးဒီမှာတင်တာကျွန်တော်တို့နေ့ရက်လုံတာမှာနဲ့အချိန်ခံယူလာလာမှာပေါ့နော်အဲလူရင်းဆိုင်နေရလဲဆိုတော့မင်းစရာအိမ်မစားဖားရံနေရပါဒီလိုဖားရံနေရတဲ့အချိန်မှာလာကုန်တိုင်းမှာဒီလိုဖက်ချက်တွေရဲရဲရင်းဆိုင်ရပါအိမ်မနေကြတယ်ညာဟုတ်ကဲ့ကျွန်တော်အာမွေကြီးကြီးရောက်ပါမှာဒီပါတယ်အဲ့ရောက်ပါမှာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ပြောရဲမဟုတ်ပါဘူးဒီအနည်းငယ်လောကမှာနဲ့အခြေခံဒီမှာငါအားလို့ဘိုးဘိုင်ပဲမရှိတဲ့ဒီလိုပြိဿမျိုးဒါတိုင်းကတော့ရင်ဆိုင်ရပါတယ်ဒါကြောင့်ဒီလိုပြိဿမျိုးတွေဖြည့်ရှင်းပေးပါမယ်မိငယ်လောကမှာရဲ့ကိုစားကျွန်တော်ဒီလေးနဲ့အားဆုံးပါပါနင်းငယ်တာအနှစ်20အစိတ်ကျော်ပြီပေါ့ဟုတ်ကဲ့သားသမီးတွေတော့ဘွဲယူပြီးပါပြီဒါပေမဲ့အလုတ်လက်မဲ့ပေါ့ခုကျွန်တော်တို့စိုက်ကားနေရင်ကနေပြီးတော့ရှာကြံကြွေးမွေးပြီးတော့ပညာရေးလူမှုရေးအဖက်ဘက်ကပြည့်စုံအောင်ရှာကြွေးခဲ့တာပေါ့ဘယ်လိုစိတ်ခံစားရလဲဆိုတော့ပီတိပေါ့ဗျာဒေါအောင်ဆန်းစုကြည်ကဒီလိုလာပြီးတော့ခေါ်ယူမေးမြန်းတွေ့ဆုံနေဆိုတဲ့ကြွေးမွေးတယ်ဆိုတဲ့ဂုဏ်ပြုတယ်ဆိုတဲ့ပီတိนี่ကျွန်တော်တို့မှာအတိုင်းနဲ့အလွန်ဖြစ်ခဲ့ကြအနှစ်60မှာမတွေ့ဘူးတဲ့မကြုံဘူးတဲ့နေရာဒေသတွေမစားဘူးတဲ့ဟာတွေမစားနိုင်ခဲ့ပါဘူးကျွန်တော်တို့ဘဝမှာဆန်တပီ40 50 2000 3000ပေးတာတောင်မှမစားနိုင်ခဲ့တဲ့ဘဝသူကြွေးတဲ့မွေးတဲ့ဓာတ်ပေါက်ထမင်းကိုတော့မစားနိုင်ခဲ့ပါဘူးဘာမှမတောင်းဆိုချင်ပါဘူးကျွန်တော်တို့အနည်းရင်နေပေါ်ဒီကျွန်တော်တို့မိသားစုတွေစိတ်ချမ်းသာတယ်လို့ကြံတဲ့ဘလက်ဆိုက်ကားနင်းတဲ့လူတွေလည်းစိတ်ချမ်းသာစေချင်ပါတယ်အဲ့ဒီအတွက်လိုင်းစင်ချပေးပါလို့အမေကိုတောင်းဆိုပြီးတယ်ကျွန်တော်ကကောင်းမွန်မြို့နေရပါကျွန်တော်နာမည်ဦးခင်စိုးပါစိုက်ကားနေတာအနည်း20လောက်ရှိပါပြီခင်ဗျာကျွန်တော်အသက်က50လောက်ရှိပါပြီ
ီသူလူလူတယောက်နေရောနေရသမားတယောက်နေရောတော့ကျွန်တော်တို့ကတော့ကိုလုံးမှာကိုစားအမေစားဆိုတဲ့စိုင်းဟုတ်တဲ့အတိုင်းအမေကနိုင်ဘယ်လိုခေရမှာဆိုအမေကအောက်ချုပ်ခဲ့မှာဆိုရင်ကျွန်တော်တို့ညွနေအတွက်ပေါ့နော်ညွနေအတွက်ကျွန်တော်တို့နေအတွက်ကျွန်တော်တောင်းဆိုချင်ပါတယ်ကိုဂျိုးတို့ကတော့ကျွန်တော်မလူချင်ဘူးဘာကြောင့်တောင်းချင်လဲဆိုတော့ကျွန်တော်ညွနေကတိုးတက်ဖွံ့ဖြိုးပြီးစီးပွားတောင်းနေရင်ကျွန်တော်တို့အနည်းလို့သားတည်လဲတောင်းကြည့်လုတ်ကဲစားတော့အောင်မယ်တင်တယ်ဒါကြောင့်အမေကြောင့်ကျွန်တော်ညွနေမှာအမေကသမရထိခဲ့ရင်ကျွန်တော်ညွနေကိုအမေညွနေတဲ့ထိတဲ့အတွက်အမေကြည့်ထားတစ်ထားမှာမဟုတ်ဘူးဒါကြောင့်အမေဆက်ရုံလုံးညွနေထစ်သွားနိုင်မယ်လို့လဲကျွန်တော်ခံမှန်းထားပါတယ်ခင်ဗျာစားဝင်နေရေကက်ခဲတဲ့အကြောင်းဆုံးကြောင်းသားထားရတယ်ထားတဲ့ငွေကြီးခက်ခဲရှိတယ်ကိုပိုင်းမဟုတ်ပဲနဲ့ငားနေရတဲ့ဆိုင်ကားသမားရှိတယ်ကျွန်တော်တို့နိုင်ငံတော်အစိုးရတော်လကောက်အမေတို့ဘက်ကတော့ဖွဲ့စည်းဘက်တစ်ခုကတော့လကောက်အကျွေးစနစ်တော်လကောက်အကြီးကျစနစ်တော်လကောက်ဆိုင်ကားရင်ညာကိုထုတ်ပေးခဲ့ရင်ကျွန်တော်တို့ကော်မွန်ညွန့်နေအနေရင်ဆိုင်ကားသမားရဲ့ကိုစားအထူးမဲ့ကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်နောက်ဆုံးအနေနဲ့